ပြန် soundtrack beat channel ကနေပြန်လေးကျူးဇော်လိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ဒီတခြင်းရဲ့ channel အပိုင်းကိုကျွန်တော်ဘယ်လိုမျိုး set ပြီးတော့တီးမလဲဆိုတော့ကျွန်တော်ရှင်းပြပေးမယ်အရင်ဆုံးကျွန်တော်ကအခုဟိုဘောနော် base ချန်တီးရယ်နော် base ကိုကျွန်တော်တီးအောင်မယ်အဲ့တော့ base ကိုတီးမယ်โอเคခါလေးဒီနောက်လေးမှာ chorus မှာကျွန်တော်နည်းနည်းပြင်ချင်တယ်ဒီ chorus မှာ clap tan လေးပေါ့နော် clap tan လေးကျွန်တော်နည်းနည်းထည့်ချင်တယ် โอเคดีอะไรบ่ไอ้จันนี่เราดีกองอิงเซ็งวันเทมูบาเรจตวนเนลั่นรีเปาะปูเรสิริสัญญารีแลจ่อเพ็ดแค่บ่แย่แย่แย่เจเนี่ยบ่เนาะอะไรนี่เราช็อตเลยมั้ย Okay, okay. အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်ဆိုလိုလို့ပါရေးတာနေမှာပါလေဒီနားလေးမှာ Okay ဒီနားမှာကျွန်တော်နည်းနည်းလေးပြန်ထားမယ်ဒီပုံစံတိုင်းလေးပဲထားမယ် Okay, okay. နာမကဒီထိုင်မှာထားမယ်။ Okay, နောက်တစ်ခုကကျွန်တော်တို့ဘယ်ဟာဆက်သွားမလဲဆိုတော့ဒီ base ပေါ့နော် base ကိုကျွန်တော်တီးမယ်။ base ကိုတော့ဒီ base ကတော့ကျွန်တော်ရိုးရှင်းရှင်းလေးပဲတီးမယ်။ ရင်ဆုံးစလာတွေကကျွန်တော် base တန်ထည့်မယ်ဘာလို့လဲဆိုတော့ F ဆို C Okay, D base color ကျွန်တော်သိမ်းမကြိုက်ဘူးမကြိုက်တော့ကျွန်တော်နည်းနည်းလေး Okay, okay ဒီကောင်းလေးမိုက်တယ်နော် Okay, F D minor ဒီနဲ့တွဲကြည့်နော်အေးနဲ့တွဲကြည့်လိုက်မယ် နောက်ပြတူက C လာတာပေါ့ C လာ C လာတော့ Okay, အဲ့တော့ဒီတိုင်းဆက်သွားလိုက်မယ်ဒီအထိပေါ့နော်ဒီခေါတက်ခဲ့တာစစ်တခုပြည့်တီးဖို့ပါဘေးကွေးရမယ်ဆိုတာစာကမတိထားရရလေးโอเคအဲ့တော့ဒီဘက်မှာကျွန်တော်နေမယ်ဒီကောင် make it unique ဒီမှာနည်းနည်းပြောင်းမယ်ဒရန်ရဲ့ရိုက်ချက်နဲ့တူတူဒရန်ကစ်ကရဲ့ရိုက်ချက်နဲ့တူတူထားမယ်ပေါ့နော်
Okay, you know, base ka identity you know, teaching like that, you know. Okay, di nama ro piyan ma jaro make his unit ne di nama base ko along line lite me ho ma ja drum roll name lo jaro lot lite da Okay, di nama le jono base ko nene di swaji me di kong lo lo le so di kong de ku yu lai make it unique lo bio di nama jono di kong kong delete f ka ni c o to ara ba no f ka f ka ni c o to lai de u chi lai ba no dia လုတ်လိုက်တာကိုနားလည်မယ်လို့ထင်ပါတယ်ဒီဘက်ကဟာဒီအကုန်လုံး copy ကူးချလိုက်တာပေါ့နော် okay ဒါဆိုရင်ကျွန်တော် base ပြီးပါပြီပေါ့နော် base ပြီးတော့အဲဒီ chorus မှာကကျွန်တော်နည်းနည်းလေးပြောင်းအောင်မယ် chorus မှာဒီ sync အတန်လေးပေါ့နော် string ပေါ့ duck swing နောက်ကနေ pack app music ဟိုဘယ်လိုပြောမလဲအဲ pack song ကိုနည်းနည်းလေးနောက်က string လေးနဲ့မျောပေးတဲ့ပုံစံမျိုးပေါ့နော် okay အဲ့ဒါကိုကျွန်တော်ဒီမှာโอเคအဲ့တော့ကျွန်တော်တို့တော့ record ဖမ်းပြီးတည်တယ်မယ်တကူကိုချိန်ခဲ့မှုပါလေချက်သွန်းနဲ့လမ်းတွေပျောက်ဘူးလေစိတ်စားညာတွေလည်းကြောပြတ်ခဲ့မှုလေโอเคဒါဆိုရင်ကျွန်တော်တို့ရပါပြီဒီ chorus နေရာတွေအကုန်လုံးဒီကောင်ကိုကျွန်တော် copy ဖွာချလိုက်မယ်ပေါ့နော်ဒီမူပါလေချက်သွန်းတဲ့လမ်းတွေတောက်ဘူးလေစိတ်စားညာတွေလည်းကြောပြတ်ခဲ့မှုbase အတန်ကြီးအရင်ကြီးများလုံးနေเนาะအဲ့တော့ကျွန်တော်လည်းကောင်းနည်းနည်းလေးရှော့မယ်ခဲဘူးပါလေချက်သွန်းတဲ့လမ်းတွေပျောက်ဘူးလေစိတ်စားညာတွေလည်းကြောပြတ် okay solo လဲကျွန်တော်ဒီ clap ဒီထည့်မယ်နောက်ကဒီဒီအကုန် clap ထည့်လိုက်မယ်เนาะဒီနောက်ဆုံးမှာတော့ကျွန်တော်ဖြောင်းမယ်ဒီ drum roll တွေနည်းနည်းအရင်ကျွန်တော်ဖြောင်းမယ်ဒီ clap ကိုโอเคโอเคနောက်ဗီဒီယိုမှာတော့ကျွန်တော်ရေးဆိုလိုပဲကြံပါရဲအဲဆိုလိုဘယ်လိုတီးမလဲဆိုတော့နောက်တဲ့ဗီဒီယိုမှာကျွန်တော်ဆက်ပြီးကြည့်ရမယ်โอเคဒီဗီဒီယိုကဒီ part 4ဖြစ်တယ် part 1 2 3တွေကိုလည်းကျွန်တော်ဒီ YouTube channel ရဲ့အထက်မှာကျွန်တော်တင်ပေးထားတယ်ဝင်ပြီးတော့ part
part 1 part 2 part 3 နဲ့ကြည့်မယ်ဆိုရင်တချင်တစ်ပုဒ်ကိုဘယ်လိုဖန်တီးလဲဆိုတာကိုနားလည်မယ်လို့ထင်ပါတယ်အားလုံးပဲဒီဗီဒီယိုကတကယ်ကျွန်တော်တို့အတွက်အကျိုးပြုမယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို like share subscribe တွေလုပ်ခဲ့ပါဦးเนาะ